တပုတ်ဆိုရင်ကျွန်တော်ခွေတော့မှာဟုတ်ကဲ့ပရိတန်းဆိုပြီးတော့အဲ့တခွေကိုကျွန်တော်ဆရာဖိုးတီလေးတပုတ်ကြီးကအခုကိုပေးတာလေနောက်တပုတ်ပြီးရင်ကျွန်တော်ခွေတော့မှာအဲ့အတူရေးခန်းတာလေအခု10နဲ့ပေးတာလေနောက် first event ပေါ့ first event ပေါ့အဲ့ဟုတ်ကဲ့ဟို first month တော့ event ဆက်ပေါ့ဟိုဦးစီးနေနဲ့ဒီကပြောဆောင်ရလဲလောက်ရတယ်ခွေလဲလောက်ရတယ်ဆိုဘလို့ခက်ခဲနေရှိလဲအဲ့ပန်းကြီးလည်းပြောပါဦးအော်ဘယ်အခက်ခဲလို့မရှိပါဘူးကွာတော့တင်ပါဟိုပါအကောအကိုသူအတရားရေးပြီးတော့တင်ပေးတယ်ကွာကျွန်တော်အဲ့ဒါလည်းသူပြောတဲ့အတိုင်းလုပ်တာကိုလုပ်တော့အခုတချင်းလက်ဆိုတော့လည်းအခုအချင်းတော်တော်မနေမှကြီးတာပဲကျွန်တော်လာပိုင်းလေးပဲရှိသေးတယ်ကျွန်တော်အဲ့မနေ့ကဆိုတင်းညံမှာပေါ့ကျွန်တော်ဗါလဲမော်လမန်လေးမော်လမန်တော့ဝင်းကြီးများတော့ပေါ့မန်တက်ကဲနောက်တော့တိုင်မန်တက်လေးအဲ့လိုပေါ့အဲ့မအကောလက်ဆိုတော့ကျွန်တော်မင်းတက်ဒါမင်းသားမင်းထက်နဲ့ဆိုးနေတာကြောင့်ခေါ်ပါဟုတ်ဟုတ်ဟုတ်အဲ့တော့ကျွန်တော်တချင်းအဘအဲ့ဘအဲ့တော့ငါပို့ပြီးသေးတယ်ကျွန်တော်ပတ်သက်မရနေပါသေးဘူးကွာလက်ကလက်ဆိုမယ်လို့ကျွန်တော်သိဖို့အတွက်ကျွန်တော်လက်ဆိုအဲ့ဆိုအဲ့မှာနာမည်တော်ရပါဘူးဥချစ်ကောင်းတော့ပါလို့ဟာရမင်းကောင်းပါလိမ့်လာပါလားကျွန်တော်ငါပို့ပြီးနောက်ငါပို့ပြီးအခွေထုတ်ပါလို့အတားဒိုးတွေကငေါတုံမိတော့မှာသူကအဲ့လိုပြောတာကျွန်တော်လည်းတော့ပေါ့အမျိုးတစ်ချင်းပေါ့အချစ်တစ်ချင်းမဆိုဘူးပညာပေးတစ်ချင်းနေပေါ့တစ်ချင်းကအဲ့မှာတော်နာမည်ကြီးပါလားအဲ့မှာအရှင်တော်ကနာမည်ကြီးပါရောအဲ့တော့ဥချစ်နေလဲအခုဒီကဖြစ်မှာဆိုလို့ရှိရင်အခုတော့ဒီတော့မှအခွေထုတ်ဖို့ခက်တယ်ဟုတ်အခုခွေးဖတ်မှာကျွန်တော်ဘလို့ထူတောင်းလို့ဘလို့ထောက်ရမလဲအဲ့ဒါလေးလည်းသိချင်တယ်ကျွန်တော်ကတော့ပေါ့အခုကျွန်တော်ပထမတည်းကတူအပီးဘီစီပုံစံချက်ပေးတာဒါမှကြောင့်ကျွန်တော်ကအတချင်းအရှိမကျွန်တော်စာသားမထည့်တာဆိုရင်ကျွန်တော်အဲ့အတန်းကိုအခုကလောဆယ်အဲ့အတန်းကိုစာသားထည့်နိုင်လေအခုဖြစ်တယ်ကျွန်တော်ပထမတော့ဘီစီရိုက်ပြီးတော့ဒီကပြန်ရိုက်မယ်ပေါ့ကျွန်တော်အမေဖေကစာကွင်းပိုင်တယ်ကျွန်တော်လက်ပတ်တာဖက်မှာအေက3ကျော်လားရှိတယ်စာကွင်းအဲ့ရောင်းပြီးရင်ဦးကျန်ရင်4ကားရှိတယ်အဲ့ရောင်းပြီးကျွန်တော်အဲ့ရပတ်တဲ့အခွေထုံးမှာပေါ့အခုကကိုပင်းနဲ့တော့အဲ့လူကကျွန်တော်ကြည့်မှာ35အတော့လည်းပြေသွားပြီဒီနေ့ဝယ်မှာသူကဘာမှမစားစားစရာလည်းမကောင်းသေးဘူးအဲ့သူနဲ့ဆောင်ပါပေါ့စားစရာကောင်းမှသူတို့အဲ့သူကကျွန်တော်ကြည့်ဝယ်မှာဝယ်အမွေရရင်ကျွန်တော်အခွေဘလောက်တုံးကျွန်တော်ထုတ်လို့ရတယ်ဒီလက်ရှိကျွန်တော်ဆရာကျွန်တော်ပြောတာလေတော့အဲ့စားခွင့်နဲ့အုံးချင်ကျွန်တော်ရောင်းဖို့တုံးတာလေတကယ်အဆင်ပြေကျွန်တော်ဗီဒီယိုရိုက်မယ်အဆင်မပြေဘူးဆိုရင်ကျွန်တော်အခုရက်ထားရှိတယ်ရက်ထဲအစားကိုကျွန်တော်စားသားထည့်နိုင်ရတယ်ကျွန်တော်စားသားပေါ့ကျွန်တော်စားသားထည့်မှကျွန်တော်ကဒီလိုတလောက်ကိုဆက်နေမှာကျွန်တော်အခွေကရှိမှကျွန်တော်နိုင်မရပါဒီအခုကကျွန်တော်လက်ဆိုးတဲ့အစားနေရာပဲသူဖြစ်တာပေါ့ဒါဘာမှတိတော့ဒါဘာလို့တိဖို့အတွက်ကအဲ့မှာကျွန်တော်အဲ့အခွေထုတ်မှရအောင်အဲကျွန်တော်အခုဒီတပုတ်ကိုကျွန်တော်ဖတိတဲ့ဆိုတော့ရေးခဲတာလေအဲ့ तू ကကျွန်တော်ဆက်ရေးနေပေါ့ရေးပြီး तू ကတိပြီးကျွန်တော် तू ကကန်လိုက်မှတော့ဆူထားအောင်ဆိုပြီးကျွန်တော်ပြန်ကြည့်ရမှာအဲကျွန်တော်ကတော့ဒီဘက်နှစ်ဘက်တစ်လပေါ့အဲ့ okay ဆိုကျွန်တော်တွင်းမယ်တွင်းပြီး okay ဆိုတော့ကျွန်တော်ထုတ်မှာအဲ့တော့ဒီပြည်သူဆိုတော့ကျွန်တော်တဲ့မှာအဲ့အဲ့အောင်နည်းနည်းလူဆောက်နေတာပေါ့ဖက်ချီရင်းနေနေကြတော့ဘယ်လိုမျိုးဖြတ်ပါမလဲဖက်ချီကျွန်တော်တော့မဟုတ်ဘူးအမတ်တရားခွေထုတ်ဖို့အတွက်ပဲအခုကျွန်တော်ထုတ်ဘူးသွားတယ်ဆိုကြပြီကျွန်တော်တဲ့မှာညက်တာမညက်တာမညက်ဖို့များတယ်ကျွန်တော်ကုံလို့စားကုံပစီအရေးကြီးကကျွန်တော်အစိုးရဖြစ်သွားရင်တော်ပြီဟုတ်လားအခုကြော်တော့တာပါလေဟိုအစိုးရပြောပါလေအခွေကိုထုတ်ပြီးတယ်ဘယ်တော့မညက်ဘူးလေဒီမှာလက်ဆိုးဖို့ကိုတိပါလေအစိုးရဖြစ်ပါလေနာကိုလက်ဆိုးမဒါပဲပြန်ပြန်ရအောင်ဖေတော့ပြီးတော့ကြောင်းမကြောင်းစားမဆိုလဲဖို့မလဲဘူးကျွန်တော်ကြီးရတဲ့အခွေကျွန်တော်ငါအခွေတရားထုတ်တာအခွေတရားကျွန်တော်ငါဖို့ကိုကျွန်တော်ကရိုက်ပြီးတော့ကျွန်တော်တက်လာကျွန်တော်ပတ်ဆိုးနေရတယ်ကျွန်တော်လှူပါပေါ့အခုကကိုဖို့ကျွန်တော်နောက်တစ်ဖို့ဆယ်ဖို့ကြမှာကျွန်တော်ကပြန်ရက်ပြီးတော့ပြန်ထုတ်ပါအဲ့ကြအပတ်အဲ့ကြအပတ်ထုတ်ပါပေါ့အဲ့တော့ပြောဆောင်ဘက်ကတော့နောက်ပိုင်းဟိုဆက်ကတော့ဆက်လုပ်သွားမှာပေါ့ပြောဆောင်တော့မဟုတ်သူကြိုက်တဲ့တော့လာခွင့်တော့ကျွန်တော်ရိုက်မှာပေါ့နော်ဒါပေမဲ့အဲ့ဘက်ကတော့တက်ပြီးတော့ကျွန်တော်အတက်ကြီးတော့မင်းမရက်ရှင်းတော့အဲ့တော့ဆိုတော့တော့ညှို့သွားပြီလေအဲဒါပေမဲ့ကြိုးစားလည်းတိတ်ပြီးတော့မထောင်းရတော့ဘာလို့ပတ်တန်ကြတော့ကွယ်အခုကျွန်တော်ပြောမယ်တင်းဆိုရင်ဥချေကောက်ဆိုရင်တချို့တိတ်စရာကျွန်တော်အဲ့တော့ကျွန်တော်မော်လင်မှာအေးဒါဝူကြီးမနဲ့မှာလေတက်လာသူက၄ရက်တင်းတင်းတရာရကျွန်တော်ကအလကားသွားဆိုတာအဲ့တော့ကျွန်တော်အဲ့လိုမဖို့တင်းပြီးတော့တော်သေးတော့ဒါပေမဲ့သူတို့အဲ့လိုရတယ်ဆိုတော့ကျွန်တော်ရမှာကွာဟုတ်လားကျွန်တော်လူချင်းမှာအတွေ့အဆောင်ပါတော့အခုဘယ်လို့မှကြိုးစားလည်းမရနိုင်တော့လေဒီအတိုင်းပဲသွားမှာကောင်50ကျွန်တော်အခု damage ကြီးပါတင်းတရာ200လည်းပြောလို့မရဘူးတခြားတင်းအစ်စ်တင်း50ပြောလို့မရဘူးအဲ့မှာကျွန်တော်ကြိုးသွားမယ်လို့အဲ့မှာချမယ်အဲ့မှာအစိုးရကတော့အောင်ပြန်ကျွန်တော်ချမယ်